မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဖေဖော်ဝါရီလ14ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။သတင်းတွေထဲမှာတော့စစ်ကောင်စီတပ်ကိုတွန်းလန်တိုက်ခိုက်သွားမယ်လို့တနိုင်ငံလုံးအပြစ်ခတ်ရစဲရေးစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့မွန်ပြည်သက်ပါတီကထုတ်ပြန်ကြေညာလိုက်ပါတယ်။ရခိုင်ပြည်မင်းပြားမြို့နယ်တိုက်ပွဲမှာတော့စစ်ကောင်စီရဲ့ရေတပ်စစ်သင်္ဘောနှစ်စီးနစ်မြုပ်ပျက်စီးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာတိုက်ပွဲတွေပြင်းထန်နေချိန်လူမျိုးရေးပဋိပက္ခဖြစ်စေမဲ့လုံဆောင်မှုတွေရန်ကုန်မန္တလေးမြို့ကြီးတွေမှာလုပ်နေတဲ့အကြောင်းသတင်းပေးပို့ချက်ရှမ်းပြည်နယ်တောင်ပိုင်းပို့အုပ်ဒေသကတိုက်ပွဲအခြေအနေတွေကဘယ်လိုရှိနေပါသလဲစစ်မှုမထမ်းမနေရဥပဒေကိုအကောင့်ထဲဖော်မဲ့ထွေအုပ်တွေကိုဘယ်အဖွဲ့အစည်းတွေကတတိပေးလိုက်ပါသလဲဆိုတာနဲ့မူလငယ်တွေကြားမှာစစ်မှုထမ်းဖို့ကိစ္စနဲ့ပတ်သက်လို့ဘယ်လိုပြောဆိုမှုတွေရှိနေသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါရှင်စစ်ကောင်စီတပ်ကိုတော်လန့်တိုက်ခိုက်သွားမယ်လို့တနင်္ဂနွေလုံးပြစ်ခတ်ရက်စည်းရေးစာချုပ် NCA လက်မှတ်ရေးထိုးထားတဲ့မွန်ပြည်သက်ပါတီကထုတ်ပြန်ကြေညာလိုက်ပါတယ်။အဲ့ဒီကြေညာချက်ကိုမွန်ပြည်သက်ပါတီရဲ့နိုင်ငံရေးစည်းရေးဦးဆောင်အဖွဲ့ကနေဒီနေ့မနေ့ပိုင်းကမွန်မြန်မာနှစ်ပါတာနဲ့ထုတ်ပြန်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ကိုစန့်ကျင်တိုက်ပွဲဝင်နေတဲ့တိုင်းရင်းသားတော်လန့်ရဲ့အဖွဲ့အစည်းတွေနဲ့ဦးတော်လန့်ရဲ့အားစုတွေနဲ့ပူးပေါင်းလက်တွဲသွားမယ်လို့လည်းဆိုပါတယ်။မင်းပြမြို့ကိုရခိုင်တပ်တော်အေအေကသိမ်းပိုက်ပြီးနောက်စစ်ကောင်စီကလေကြောင်းရေကြောင်းတွေနဲ့ပြန်လည်ထိုးစစ်ဆင်လာပေမဲ့ရခိုင်တပ်တော်ကပြန်လည်တွန်းလှန်တိုက်ခိုက်ခဲ့လို့ရေတပ်စစ်သင်္ဘောနှစီနစ်မြုပ်ပျက်စီးသွားပါတယ်စစ်သင်္ဘောနှစီမီးလောင်နစ်မြုပ်ပျက်စီးသွားတဲ့နောက်စစ်ကောင်စီတပ်စစ်ကြောင်းတွေမင်းပြမြို့နယ်ကြားရှည်ပြင်ရွာကနေပြန်လည်ဆုတ်ခွာသွားကြတယ်လို့မင်းပြဒေသခံတွေကနရင်ဂျရာကိုပြောပါတယ်စကိုင်းတိုင်းတမူးမြုပ်နယ်အသွင်းမှာစစ်ကူလာတဲ့စစ်ကြောင်းကိုဒေသကာကွယ်ရေးတပ်ကတိုက်ခိုက်လို့စစ်ကောင်စီတပ်သား၄ဦးသေဆုံးသွားတဲ့အပြင်လက်နက်ခဲယမ်းတွေလည်းတင်စီရမိတယ်လို့အမျိုးသားညွရဲ့အဆိုအရ NUG ကာကွယ်ရေးဝန်ကြီးဌာန PDF စစ်ချုပ်ရုံးကတရင်ထုတ်ပြန်ပါတယ်အောင်စီရစစ်စခန်းကိုစစ်ကူပေးဖို့ဟ ோம் လင်းမြို့အခြေစိုက်စစ်ကောင်စီတပ်စစ်ကြောင်းကလက်နက်ခဲယမ်းနဲ့စာနာရိတ်ခါပို့ဖို့သွားတဲ့အချိန်ဒေသကာကွယ်ရေးတပ် PDF ကတိုက်ခိုက်ခဲ့တာပါတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးရဲ့ရုပ်အလောင်းတွေနဲ့အတူလက်နက်ခဲယမ်းတွေကိုတင်ဆက်ရမိခဲ့တာလို့အမတ်တစ်စစ်ဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောကြားခဲ့တာပါဒေတာကာကွယ်ရေးတပ်ကတော့ထိခိုက်ဆုံးရှုံးမှုမရှိဘူးလို့လည်းပြောပါတယ်တင်ဆက်ရမိတဲ့လက်နက်ခဲယမ်းတွေကတော့ပစ္စတိုနှစ်လက်ဆက်တနတ်3လက်လက်နက်ငယ်9လက်နဲ့ကြီးအမျိုးမျိုးပါဝင်တယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါရခိုင်ဒေသတွေမှာဆစ်ရှုံနေတဲ့စစ်ကောင်စီဟာရန်ကုန်မန္တလေးစတဲ့မြို့ကြီးတွေမှာတည်င်းမားတွေဖြန့်ပြီးလူမျိုးရေးအဓိကယုံတွေဖြစ်အောင်ဖန်တီးနေတဲ့အတွက်လူမျိုးရေးပဋိပက္ခတွေနဲ့ဖန်ဆီးမှုတွေရှိလာမှာကိုပြည်မမှာနေထိုင်တဲ့ရခိုင်တွေကစိုးရိမ်နေကြပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအိမရက်ခိုင်ကသတင်းပေးပို့ထားပါတယ်စစ်ကောင်စီလော်ဘီရှန်တွေနဲ့လူမှုကွန်ရက်စာမျက်နှာတွေမှာ2019မောင်တော်ဖြစ်စဉ်နဲ့နာဂတ်မုန်တိုင်းအတွင်းမှာတင်းဆုံသွားတဲ့ပုံဟောင်းတွေကိုအသုံးပြုပြီးတရင်အမားတွေဖြန့်ဝေနေတယ်လို့လူမျိုးရေးအမုံပွားစေတဲ့စာတွေကိုလည်းဖေဖော်ဝါရီလ12ရက်နေ့မှာမန္တလေးမြို့နေရာတချို့နဲ့ဖေဖော်ဝါရီလ13ရက်နေ့မှာတော့ရန်ကုန်မြို့ကရခိုင်စားတောက်ဆိုင်တွေနဲ့နေရာတချို့မှာကတ်ထားတာကိုတွေ့မြင်ရတယ်လို့မြို့ခံတွေကပြောကြပါတယ်ဒါအပြင်ရန်ကုန်ကမြို့နယ်တချို့မှာရခိုင်တချို့ဖမ်းဆီးခံရတဲ့သတင်းတွေလည်းပြန့်နှံ့နေတဲ့အတွက်အလွန်တရာစိုးရိမ်နေလို့လှိုင်းတရာကရခိုင်လူငယ်တယောက်ကပြောပါရယ်ဟုတ်ကဲ့ပါအခုရခိုင်တွေကိုဝင်ဖိနစ်တဲ့တွေလည်းစစ်တိုင်းကြားနေရပါတယ်အတင်းတော့ပြုတ်လိုက်ပြီမှန်းတရားမကပြောကြတော့အရင်စိုးရိမ်ပါတယ်တခြားရခိုင်တွေလည်းဒီလိုပါပဲတချို့ကတော့ပြင်ဖို့စီစဉ်နေတဲ့ရခိုင်တွေလည်းအများကြီးရှိပါတယ်
ซาดีรักขันดีตากูเปียนเอาหมุนวิมยาเปียนนี่ได้จ้าวยังคงเอาแมนเดลีกูเปียนเนลีเอ็นและแมดริฮะต้องลาไปอากงอธิลีเอ็นและแมดริลงว่าวิลุมยาเราโลดียาบาริชินยังคงเอารักขันลุมยูริกูสุดจักรพันซีหมุนวิเนปเตลูนริจยากาส่งแสนเซซินิเซพิกาอธิพิวไนจันอ็อกมิชิติบาบูစစ်ကောင်စီကရခိုင်ပြည်မှာလူမျိုးရေးအမုန်းပွားစေဖို့တမင်တကာရည်ရွယ်ပြီးလူဆောင်မှုတွေလှုံ့ဆော်နေတာဖြစ်ကဗမာလူမျိုးတွေရဲ့သဘောဆန္ဒမဟုတ်ဘူးလို့ဗမာလူမျိုးတွေကပြောဆိုကြပါတယ်အခုလိုအပြစ်မဲ့ပြည်သူတွေကိုအကြမ်းဖက်ရက်စက်တက်ပြတ်နေတဲ့စစ်ကောင်စီတပ်တွေဟာဗမာလူမျိုးတွေကိုကိုစားပြုတဲ့စစ်တပ်မဟုတ်ဘူးလို့စောမျိုးနေပအားဖတာဝန်ကန်ဒေါက်တာကြည်စိုးထွန်းကပြောပါတယ်စစ်ကောင်စီရဲ့လူမျိုးရေးခေါ်ဆောင်ကိုမိုင်းတက်ကရှင်းပါလေကျွန်တော်တို့တင်ခဲ့တာကြီးအများကြီးရောက်နေပြီဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီစီမှာဒေါ်လာ1လောက်တက်အောင်တိုင်းဆောင်ပေါင်းစုံပါဝင်နေကြပြီဖြစ်တယ်။အဆက်ကောင်စီကကျွန်တော်တို့နဲ့ပတ်သက်တဲ့အတန်းပြည့်အဖွဲ့အစည်းတစ်ခုတော့ဖြစ်နေပြီဖြစ်တဲ့အတွက်ဒီသူတို့ရဲ့စုစုလုံးလုံးကြီးဟာကျွန်တော်တို့ဒီနော်ပမာဏတော့ဒါရီရဲ့ဒီသဘောတော့မဟုတ်ဘူးဆိုတော့ဥစွာကျွန်တော်ကပြောလိုပါတယ်ရှမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသအစီဆိုင်မြို့မြောက်ဘက်တနေရာမှာပိုးပြည်သူ့စစ်အဖွဲ့ PNA စစ်ကောင်စီတပ်ပူးပေါင်းအဖွဲ့နဲ့ပိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNLA တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ် PNLA ဘက်ကတော့ထိခိုက်သေးဆုံးမှုတွေရှိနေပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုဆော့ပွေးရသတင်းပေးပို့ထားပါတယ်စီဆိုင်မြို့မြောက်ဘက်တနေရာကိုစစ်ကြောင်းထိုးလာတဲ့ပိုးပြည်သူစစ်ပူပေါင်းအဖွဲ့ကို PNLA ကစီးကျို့တိုက်ခိုက်ရာ၈ယောက်ထက်မနည်းသေဆုံးခဲ့ပါတယ်။ PNLA စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူတယောက်ကမြေပြင်ကအခြေအနေနဲ့ပတ်သက်ပြီးခုလိုပြောပါတယ်။ပိုးမျိုးသားလူမျိုးရေးတပ်မတော် PNLA လုံခြုံရေးတပ်ဖွဲ့တွေကပိုးဒေသလုံခြုံရေးအတွက်ကျင်းလဲတဲ့အချိန်မှာအဲဒီစစ်ကောင်စီနဲ့အပေါင်းအပါတွေကစီဆိုင်မြောက်ပိုင်းတနေရာမှာဒီဒရုန်းတွေလက်နက်ကြီးတွေစနိုက်ပါတွေနဲ့ဟိုပစ်ခတ်တယ်ဗျနော်စတင်ပစ်ခတ်တယ်ခြုံပြောင်းပစ်ခတ်တယ်ပေါ့။အဲ့ဒါနဲ့ကျွန်တော်တို့ကရာကိုပြန်လေခုခံရတယ်ခုခံစစ်လို့ရတယ်ပိုးပြည်သူစစ် PNA စစ်ကောင်စီပူပေါင်းတက်နဲ့ပိုးမျိုးသားလူမျိုးရေးတက်မတော် PNL တို့ဖေဖော်ဝါရီလ10ရက်နေ့မနေ့ပိုင်းမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ထိတွေ့တိုက်ပွဲအတွင် PNA နဲ့စစ်ကောင်စီပူပေါင်းတက်ဘက်က၈ယောက်ထက်မနည်းသေဆုံးခဲ့ကြောင်းနယ်မြေရှင်းလင်းတဲ့အချိန်မှာတွေ့ရတဲ့အလောင်းတွေအရအတည်ပြုနိုင်ခဲ့တာလို့ PNL မြေပြင်တက်ဖွဲ့ဝင်တွေကပြောပါတယ်တိုက်ပွဲပြီးတနက်နေ့လဲကာဒစီနဲ့ကြည်စံတချို့ကို PNL ကတင်စီရမိခဲ့ပြီးစစ်ကောင်စီနဲ့ PNA တပ်သားတွေထွက်ပြေးလူမြောက်သွားတာရှိတယ်လို့ဆိုပါတယ်။တိုက်ပွဲဖြစ်ပွားတဲ့အချိန်အတွင်းစစ်ကောင်စီနဲ့ PNA တပ်ဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်ရွာတွေကပြည်သူတချို့ထွက်ပြေးနေရပြီးအိမ်တချို့လည်းထိမှန်ပျက်စီးခဲ့ပါတယ်။ PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကအခုလိုပိုးလူမျိုးချင်းချင်းပြန်မတိုက်ချင်ဘူးလို့ပြောပါတယ်။ကျွန်တော်တို့ကတော့ပိုးမျိုးသားအချင်းချင်းပြန်လဲတိုက်ခိုက်ဖို့မူဝါဒလည်းမရှိသလိုတိုက်လည်းမတိုက်ဘူးပေါ့နော်။ဒါပေမဲ့ကိုကိုခုခံကာကွယ်ပိုင်ခွင်းတော့အပြည့်ရှိတယ်ပေါ့လေ။အာပြောရှင်းတာကဒီနိပေါင်းများစွာကိုကိုကိုအနိုင်ကိုကိုအနိုင်ကျင်းနေတဲ့စစ်အာဏာရှင်စနစ်အတွက်အသက်ပေးပြီးတော့ဟိုတိုက်ခိုက်နေတဲ့ဗီတုစစ်ရဲဘော်တွေကိုပြောရှင်းတာကကိုရဲ့လူရဲ့ကိုတည်တည်ချာပြန်စဉ်းစားပြီးတော့လေးလေးနက်နက်စဉ်းစားပြီးတော့ဒီအဲ့ဒီကိုလူသူကိုလူမျိုးကိုပြန်တိုက်ခိုက်နေရတဲ့ဘဝကလေးယုံထွက်ပြီးတော့မှဒီအမျိုးသားကြီးအမျိုးသားလူမျိုးကြီးလမ်းကြောင်းပေါ်ကိုအမြန်ဆုံးကူပြောင်းလာဖို့ကိုလည်းဖိတ်ခေါ်ပါတယ်စီဆိုင်တိုက်ပွဲစတင်တဲ့ဇန်နဝါရီလ23ရက်နေ့ကနေဒီနေ့အချိန်ထိစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒီဆိုင်မြို့နယ်အတွင်းကဘာသာရေးအဆောက်အုံ9လုံးနဲ့လူနေအိမ်50ကျော်မိလောင်ပြာကျပျက်စီးခဲ့ရပါတယ်ဒါအပြင်စီဆိုင်မြို့နယ်ကနေတောင်ကြီးနဲ့ညောင်ရွှေမြို့ဘက်ကိုစစ်ဘေးလျှောက်လာသူလည်းအယောက်1000ကျော်ရှိလာနေပြီးအဲ့ဒီစစ်ဘေးလျှောက်နေအတွက်အကူအညီတွေလိုအပ်နေတယ်လို့စစ်ဘေးလျှောက်နေကိုအကူအညီပေးနေသူတွေကပြောပါတယ်စစ်ကောင်စီရဲ့စစ်မှုမထမ်းမနေရဥပဒေကိုအသက်ဝင်အောင်လိုက်ပါကူညီနေတဲ့ကချင်ပြည်နယ်မြစ်ချနာမြို့အတွင်းကအုပ်ချုပ်ရေးမှုနဲ့ယာအိမ်မှုတွေကိုထိရောက်စွာအရေးယူသွားမှာဖြစ်ကြောင်းမြောက်ပိုင်းညင်တောင်ကာကွယ်ရေးအဖွဲ့ NBPDF ကဖေဖော်ဝါရီလ23ရက်နေ့မှာထုတ်ပြန်ပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါတယ်အသက်16နှစ်ပြည့်တဲ့အမျိုးသားအမျိုးသမီးတိုင်းစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေဖေဖော်ဝါရီ10ရက်နေ့ကထပ်ပေါ်လာပြီးနောက်မြစ်ချနာမြို့မှာရှိတဲ့တချို့ရက်ကွက်တွေမှာရက်ကွက်အုပ်ချုပ်ရေးမှုယာအိမ်မှုအဖွဲ့တွေကစစ်ကောင်စီနဲ့အတူတအိမ်ဝင်တအိမ်ထွက်တကောင်စင်းလိုက်ကောက်တဲ့တည်င်းထွက်ပေါ်နေတာကြောင့်အခုလိုထုတ်ပြန်ရတာဖြစ်တယ်လို့ MBPD ရဲ့တာဝန်ခံကအခုလိုပြောပါဗျ။အဲလိုအင်းစင်းကောက်ပြီးတော့အိမ်တော်စုလိုက်ကောက်အိမ်တိုင်းရာရောက်ဝင်ပြီးတော့လူစင်းစစ်တာတို့ပါညာဘာလို့မျိုးလောက်တာကြရင်တော့ဘယ်လ
ู้ยังไงโอ้ทุกคนรู้เรื่องหมดเลยเนาะที่เรียกว่าสิ่งของสิบแปดก็คือสมุดมาทำเนี่ยอุปเดียวทุบยันไล่ละฮะสิ่งของสิบแปดก็จะยังไม่ยาสูญลาบีลูดาพิบีตอนนี้อ่ะพ่อเรามาลุยอ่ะปูมุมยาพยาลานายเนี่ยลูกตัวก็คือต้องทำบาร์เลยลุงเกดีตัวลุงเกดีก็รอลูกยาซาบอกยอมเสนอเนาะลูกคุยยาซาบอกเป็นตัวมันเลยเป็นนั่งสามเลยก่อนเนาะตัวเราสิ่งของสิบลูกเดียร์เราตัวมันเลยว่าจะรู้ที่ตอนนี้ปกูมีอาปูมีอาลามีลูกมีเลยสิ่งของสี่อุบดีทุบยันชัดเทมาอเมียวตาตามักกะอัตสัชนีพี่บีพี่แต่อเมียวตมีรู้เลยสมุทัยยามเอสุราอุปยัตหาราไปพิบาร์เลยทีปอมามีจีนากะอเมียวตมีตุอุกาโรคูลูพิบาร์เลยสิ่งของสี่อาคูลูอุบดีจีนยาไลตาตะเพกาโรกันในลูกมีเลยเจ้ามีมือจับตัวลายมามาเป่าเวนัยในลุงเยรเลยสิ่งของสิ่งว่ามาใจดอกตัวเรื่องเองอาสูดเปรกอองอาปูมีอาลามิโลมีเนี่ยสิ่งของสิ่งสมุทรมาทำเนี่ยอุดิทุบยันบีน่าตัวเรื่องเองอาสูดตัวมีมีอาการเลยตัวเรื่องมาป่าวันลาภนิสัยยาตาวันชีตูรุ่ยไม่สูดเลยก็เดชสัตว์เวลาจับพวกทุบยันตาจับบาร์เลยตาเปลี่ยนข้ากับปูปีตุกากวยตัวเรื่องตัวพ่อเนี่ยเนี่ยเลยสมุทรมาทำเนี่ยอุดิกังกับปีที่อุบัติเหตุพอมาตูเรมีตูมาสู้ข้ากับปีตุกากวยตัวพ่อสิ่งลายขโลนในโลกเลยฟิฟอริสันในยานีมาทุบยันท้าบาร์เลยสี่มายิ่งละพิลานี่เรศกังสิกาเสอานาเชฮาอุดันสุลทัมมาพิจารณาเกเรปิดุสมุทรอุบลกูฟีบรายละเสียนี่มายกชี้อัตตัวไล่เดอตัวลุงเอลุยเรอจามาจิมาเรสุยปุบามุเรมีแต่ลานิบารีตัวเลี้ยจะควริกาโกบาริกาลันท้าบัดเลยอัตเตสิกุรตันลุนไทม์ตัดเรนทานากะชิลิอาซูซีท้าบารีมูลเดต้ามาโรสิ่งของสิ่งแต่ตัวไล่เดปิดุสมุทรอุบลจังเสียนาเชนสเนเชมอยอัตวะลุงเอลุยเรมิมิโรตับเพรีถ้ามาโมโหสิ่งเจ้าหนุ่มมาป่าวเวนจาบุตอนไล่เพรีกับเพคอนีจาวารี MSRF ยกขึ้นยานายนักการโรลุงเอลุยเรอันนี้เนี่ยนักเฟดเรปีดังสู่อัตวะยิ่งจะเนลูบังเตตคูโกตีสาวโพตอนไล่เอ็นอาซูรีเนปูบังจาบุไตตงทาวารีลุงเอลุยเรมายูจันแลนชิบาร์เรอนักเฟดเรปีดังสู่ยิ่งจะเนลูบังเตตคูที่สาวโบก้าจนเราดีจำเป็นที่สิ่งของสิ่งกูมีอันส่งผิวชาบูรู้เลยขมยาที่สิ่งของสิ่งกูผิวชาบูจนเราตอนนี้เองอาจุรู้เนี่ยผู้ฟังจ้าวมุ่งพินัยปิดปิดาเรออาลงจุดจนเรา MSRF มุ่งพินตอนนี้ตากะตากะพุ่งจูจูท้าวเลยมองไต้หวันชูการอ่ะพม่าสตาร์ลงมาละมองสตาร์ลงมาละสุริยะตาบุรีคุยไปอื่นโซเชียลมีเดียรีมาตุ่นเนียปีพม่าสตาร์เทวีเมื่อสามมุมจิตสีเบตัวเมื่อสุริยะแม่เชฟยูรารีเล่ตุ่นเนียวารีมองเยลล์สังตุตอุกามุมจิตปาร์ตี้อันนี้เนี่ยปีดูโบเชคแคมปีซียงเนกันนาชินีเล่ด้วยสิทธิ์เนี่ยตาจามีตุเรโกไล่ไล่เล่เล่โจโซนายเนลุตุอเมียงโกพยอบยาวารีมุมเนี่ยมัวดามาเลยแต่สิ่งนี้พีพีเด็ดลุงเอตายเนี่ยเราดูเช็คการสิบปีนี้มันพิมันนี่แล้วติงใจยามเอสุเร่รู้ว่าทายาที่เช่นเดียวกันเราบอกมุกจิตปาร์ตี้อะไรที่ทำมิวสิเอาสิเอาเนี่ยไปมาที่ปีจูโกตัวเช็คการมีตัวสิเอานะแต่การทำอะไรสิเด็กข้าจารอตัวตัวก็ไล่ไล่เลยเราจูโซเมลูจนเราไม่เหมือนกันและสิ่งที่นี่ยามมุงเงริฮาสมุทรอุบลจังมุกจิตปาร์เอาเองชาดอลเนี่ยการตัวเลยตัวเพริมาหุ่นยาวผู้เส้นสันดูเรศิตโลปีบ้านงานกูตัวยาวจามีตัวเรศิเนียมาเลยสิ่งของสิ่งแต่ตัวไล่เด็ดปีดูสมุทรอุบลมาโรตามไอ้ยาตามโยตาส่วนใหญ่แต่เส้นในการนี้ต้องจางงานในอดุ่นโยตมีส่วนใหญ่แต่เส้นในการนี้นักสักคนในอดุ่นนายงานทารายในการนี้ยี่บ่เชนีงานในอดีตสมุทรยามาพิบารีสมุทรมุ่งยิ่งสัมบีเส้นยังมาตัวน่ะเส้นยังตัวบีเส้นมุ่งมาพิวยันอ๋อทางเดินตรงในอดีตชาวเมืองนายรู้เส้นเท้ามุ่งลู่ในอดุ่นเส้นมาอ่างบูจูซาลานีนาเดียพี่อ่างลงยันอ๋อทางเดินงานในอดีตชาวเมืองนายรู้ปีดูสมุทรอุบลมาเต็งเจ็บยาแทนทาวารีခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။